ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကတာမျိုးပေါ်မှာတရက်ထဲနဲ့ကျွဲခတ်ခံရလို့လူနှစ်ဦးထိခိုက်ဒဏ်ရာရရှိတယ်ဆိုတဲ့အကြောင်းအရာလေးပါ။စကိုင်းတိုင်းကတာမျိုးပေါ်မှာတရက်ထဲနဲ့ကျွဲခတ်ခံရမှုကြောင့်အမျိုးသားနှစ်ဦးထိခိုက်ဒဏ်ရာရရှိမှုဖေဖော်ဝါရီလ10ရက်မှာဖြစ်ပွားခဲ့ကြောင်းသိရပါတယ်။ကတာမျိုးနယ်ကူကကြီးဝါမှာဖေဖော်ဝါရီလ10ရက်မနက်7:00ခန်းကရာဂင်းနဲ့ကိုသွားတဲ့ကိုတန်းတိုင်းကိုကျွဲသုံးတစ်ကောင်ကနေပြေးခတ်ခဲ့တဲ့အတွက်ရှာဘက်ပောင်ပေါပြင်းတန်ရဘဲလဝါပေါပြင်းတန်ရရရှိခဲ့ပြီးတော့အလားတူကတာမျိုးတဖန်ကိုင်းရွက်ွက်တစ်စင်မှာလမ်းမပေါ်စပီးစီးလာတဲ့အောင်မျိုးကိုလည်းပဲအစောပါကျွဲကထက်မှန်ခတ်တဲ့အတွက်အောင်မျိုးမှာဘဲဘက်ပောင်ပေါပြင်းတန်ရရရှိခဲ့တဲ့အတွက်ဒဏ်ရာရရှိသူနှစ်ဦးကိုပြည်သူ့ဆေးရုံမှာအတင်းတို့နာအဖြစ်နဲ့ဆေးကုသမှုခံယူရရှိကြောင်းသိရပါတယ်အဆိုပါကျွဲကိုအမြန်ဆုံးဖမ်းဆီးရမိဖို့အတွက်ကျွဲပိုင်ရှင်နဲ့ဒေသခံပြည်သူတွေကဝမ်းဝမ်းဆောင်ရည်ရရှိကြောင်းသိရပါတယ်ရှင်ဆက်လက်ပြီးတော့မယ်ရီဝါနာအသုံးပြုခဲ့တဲ့အကြောင်းရာလတ်တီထွက်ပေါ်လာတဲ့အတွက်အချင်းကြားရမယ် URN ကြောင့်ကိုတင်ဆက်ပေးကြပါမယ်။မိသား URN ဟာလက်တတော်မှာပြုလုပ်ခဲ့တဲ့ Propofol စစ်ဆေးမှုအတွင်းမှာဆေးကြောကိုသုံးဆွဲထားခဲ့ကြောင်းစစ်ဆေးတွေ့ရှိခဲ့တယ်လို့သိရပါတယ်။သူဟာ2020ခုနှစ်အစောပိုင်းကဆေးကြောဆေးတစ်မျိုးဖြစ်တဲ့ Propofol ကိုအလေးထားအသုံးပြုခဲ့ကြောင်းဂျပန်နေကပြည်ရင်းမီဒီယာတွေမှာဖော်ပြထားတာပါ။ဖေဖော်ဝါရီလ10ရက်နေ့မှာတော့မိသားဟာ Propofol အတွက်စတင်စမ်းသပ်ခဲ့ပြီးတော့နေ့ရက်တွင်မှသွေးထဲမှာရှိမနေတော့တဲ့ Propofol ကတော့အနှောက်ပြခဲ့ပေမဲ့ဆေးကြောမှာတော့ positive ဖြစ်ခဲ့ကြောင်းစမ်းသပ်မှုအစီရင်ခံစာမှာထပ်မံဖော်ပြခဲ့ပါတယ်။ကျွမ်းကျင်သူတူကတော့ဆေးကြောကိုနောက်ဆုံးအသုံးပြုခဲ့တဲ့အချိန်ဟာ9ရက်နဲ့10ရက်ကြာမှဆိုရင်စမ်းသပ်မှုရလဒ်ဟာ positive ပေါ်မလာပါဘူး။ဒါကြောင့်သူဟာမကြာသေးမီကဆေးကြောကိုအသုံးပြုထားပုံပေါ်ပါတယ်လို့ပြောပြသွားခဲ့ပါတယ်။ဒီအလက်ကြောင့်ရဲတပ်ဖွဲ့ဟာအခုခါမှာတော့သူ့ရဲ့ဆေးသုံးဆွဲမှုနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးမှုတွေဆက်လက်ပြုလုပ်နေတာဖြစ်ပါတယ်။ဒီဆေးကြောဟာတောင်ကိုရီးယားနိုင်ငံမှာလီဂယ်အသုံးပြု권မရှိပါဘူး။ဆက်လက်ပြီးတော့ဖားခင်နဲ့မိခင်ကိုပွဲသွားဆိုပြီးလို့ရတဲ့စူဂျေးလေးတွေနဲ့ကြောခဲ့တဲ့အပြင်ရွှေဟန်းချင်းတယောက်တကွင်းစီလက်ဆောင်ပေးခဲ့တဲ့လာမင်းကပြအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်လာမင်းကပြကတော့ဗီဒီယိုဆက်ကားတွေနဲ့ရုပ်ရှင်ဆက်ကားကြီးတွေမှာစပော့တရုတ်ဆောင်တယောက်ဖြစ်တဲ့ပရိသတ်တွေသတိထားမိပြီးသားဖြစ်မှာပါ။လာမင်းကပြကတော့တရုတ်ဆောင်တယောက်ဖြစ်တဲ့အမှုပညာတော်ကမှ10စုနှစ်တခုကျော်တိုင်အောင်ကျင်လည်ခဲ့ပြီးတဲ့နောက်အခုဆိုရင် DJ တယောက်ဖြစ်နေပါရက်တည်နေခဲ့တာဖြစ်ပါတယ်။ DJ တယောက်အဖြစ်အောင်မြင်စပြုနေပြီးတော့ပွဲတွေတည်နေရပြီဖြစ်တဲ့လာမင်းကပြဟာဒီနေ့မှာတော့သူမရရှိတဲ့အမှုပညာကြီးတွေနဲ့မိခင်နဲ့ဖန်ကင်ကိုဂရော့ခဲ့ကြောင်းပြောပြခဲ့ပါတယ်။လာမင်းပြကတော့ဟောမလင်းမှာပွဲသွားဆိုရပြီးရတဲ့ပစံလေးတွေအဖေကြီးအမေကြီးကိုဂရော့မယ်။ရွှေထက်တဲ့ရက်ဒေတာဆိုတော့ရွှေလေးတွေဝယ်ခဲ့တယ်။အဖေနဲ့အမေပြောဖို့ကအဓိကဆိုပြီးတော့သူမရဲ့မိဘနှစ်ပါးကိုသူမတက်နိုင်တဲ့အင်အားလေးတွေနဲ့ပျော်ရွှင်အောင်ဖြည့်ဆည်းပေးခဲ့တဲ့အကြောင်းဝေမျှခဲ့တာဖြစ်ပါတယ်။လာမင်းပြကတော့မိဘကိုတည်တဲ့သူတယောက်ဖြစ်တာကြောင့်ဘာလေးပဲလုပ်လို့အောင်မြင်မှုတွေရရှိမယ်ဆိုတာကတော့အသေးချာပါပဲ။လာမင်းပြကလည်းဒီဂျင်မွန်အဖြစ်နဲ့ပွဲရအများကြီးတရပြီးတော့ပတ်စံနေအများကြီးရပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့သားလေးနဲ့သမီးလေးကိုရေကူးနေကြတဲ့နေလေးမှာအတူတူဆောင်ပြီးတော့စကားရအများကြီးပြောပြခဲ့ရတယ်ဆိုတဲ့စုပန်ထွားနဲ့စန်နီမြင့်နဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။အဆိုတော့တရုတ်ဆောင်ဆန်နီမြင့်တွင်ကတော့အနုပညာအလုပ်တွေကိုစေကျော်သက်ရွယ်ကလေးကလုပ်ကင်ခဲ့တဲ့သူတို့အနုပညာလောကနဲ့အကျွမ်းတဝင်ရှိပြီးတော့အနုပညာညီကိုမောင်နှမတွေနဲ့လည်းရင်းနှီးမှုရှိခဲ့တာဖြစ်ပါတယ်။ဆန်နီမြင့်တွင်ကတော့ကလေးတယောက်မိခင်ဖြစ်သွားချိန်မှာတော့ကလေးရှိတဲ့အနုပညာရှင်တွေနဲ့ပုံပြီးတော့တွေ့ဆုံဖြစ်ကအရင်ကထက်အများကြီးပုံပြီးရင်းနှီးမှုရရှိခဲ့တာဖြစ်ပါတယ်။ဒီနေ့မှလည်းဆန်နီမြင့်တွေကတရုတ်ဆောင်စူပန်ထရာနဲ့ဆုံဖြတ်ခဲ့တဲ့အမှတ်တရကိုဝင်ညှ်ခဲ့ပါတယ်။ဆန်နီမြင့်တွင်ကတော့သူမရဲ့သမီးလေး Treasure နဲ့ Super Tra ရဲ့သားလေးတို့အတူတူရေကူးနေကြတဲ့နေမှာသူမအနေနဲ့လည်း Super Tra နဲ့အတူသားမီးတွေကိုစောင့်ပြီးတော့ဆုံပြေခဲ့ကြတယ်လို့ဝေမျှခဲ့တာဖြစ်ပါတယ်။ဆန်နီမြင့်တွင်နဲ့ Super Tra တို့ကတော့ရေအတူတူစောကြတဲ့သားနဲ့သမီးကိုစောင့်ရင်းနဲ့အချင်းချင်းနဲ့စကားလက်ဆုံကြပြီးတော့အချိန်အတူကုံဆုံးနေကြတာဖြစ်ပါတယ်။ဆက်လက်ပြီးတော့ပရိသတ်တွေနဲ့အနီးကပ်ဆုံးဆုံတွေ့ရတဲ့ဇယောင်းပွဲတော်မှာအများဆုံးရောက်ရပြီးပျော်ရွှင်ခဲ့ရတယ်ဆိုတဲ့ခင်လန်းကြောင်းကိုတင်ဆက်ပေးကြပါမယ်။တေးဆောင်နဲ့မော်တဲ့ခင်လန်းကတော့လူလှရောက်တာမကပဲနဲ့ပြီးပြည့်စုံလှတဲ့သူမရဲ့ခန္ဓာကိုယ်အချိုးစားကြောင်းပဲပရိသတ်တွေကြမှာထင်ရှားသူတယောက်ဖြစ်ပါတယ်။ခင်လန်းကတော့အခုဆိုရင်တေးဆောင်စီပြိုးနဲ့အင်တော်ကြပြီးတော့အင်တော်ရှင်ကလေးတယောက်အမိဖြစ်နေတာဖြစ်ပါတယ်။အင်တော်ရှင်မတယောက်ဖြစ်ပေမဲ့ခင်လန်းကကလေးအမိဖြစ်သွားတဲ့အခါအရင်ကထက်အများကြီးအလုပ်တွေစူးစမ်းပြီးတော့စီးပွားရှာနေတာဖြစ်ပါတယ်။
ကျွန်တော်ကတော့လက်ရှိမှာဆီယောင်းပွဲတော်တကူမှာထယ်ရီရောင်းချနေတဲ့အကြောင်းကိုတိုင်းစီရီမှာဒီနေ့မနက်ကစပြီးတော့ညမပိတ်ခင်အထိအဲလောက်ထိအပြစ်ကြံကြလိမ့်မယ်ထင်မှားမိဘူးဆက်လျက်နေ့အထိရှိပါသေးတယ်နော်အပြစ်ရဲ့သူရောက်စီတိုင်းကိုကျေးဇူးများကြီးတင်ရှိပါတယ်ကိုအသေးရီပြောစီဖို့တိထပ်ပို့ပြီးတော့များကြီးစူးစမ်းပါမယ်ရှင် ကိုယ်တရီနဲ့တပုန်လေးရှာရလို့ရှမ်းပြောမရိုက်လိုက်ရတဲ့အသေးတွေကိုလည်းတောင်းပန်ပါတယ်နော်အမျိုးတွေလည်းလာဝင်ရလို့ကျေးဇူးများကြီးတင်ပါတယ်ရှင်ကျွေးရဲ့ထမင်းရှင်နဲ့ကျေးဇူးရှင်နဲ့အကုန်လုံးကျမ်းမာချမ်းသာလှူရာပြေးကြပါစေလို့ညတိုင်းမေတ္တာပို့သပါတယ်ရှင်ဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ် ခင်ဗျားကတော့စီးပွားရှာလဲတော့အိမ်ရာမှုထိန်သိမ်းတဲ့နေရာမှာလဲတော်တဲ့ထမြက်တဲ့မိခင်တယောက်ဖြစ်ပါတယ်ဆက်လက်ပြီးတော့လိုက်ဆွေးတွေပါရှင်နာရလောက်တဲ့အထိဖြစ်သွားခဲ့ပြီမဲ့သူမရဲ့လက်ရှိကျမ်းမာရဲ့အခြေအနေကိုပုံနဲ့တကွပြသလာတဲ့ထထမုံအကြောင်းကိုတင်ဆက်ပေးပါမယ်ကြောင့်ညာမင်းသမီးလည်းဖြစ်အကယ်ဒမီနှစ်ဆုံးရှင်လည်းဖြစ်တဲ့ပရိသတ်တွေမြေအပေးသူဖြစ်တဲ့သူဆိုတာကတော
ကအမြဲအချက်ကြီးနေသူဖြစ်ခဲ့တာပါအခုနောက်ပိုင်းမှာလည်းလိုက်စေးတွေပြန်လည်လုံနေကပြည်သက်တွေနဲ့ပြန်လည်ထိတွေ့နေတာဖြစ်ပါတယ်ဒီနေ့မှာတော့နေမကောင်းလို့လိုက်စေးတွေနှားလိုက်ပါပြီနော်အားလုံးကိုအရန်လွှမ်းနေမယ်ဆိုတဲ့စာလေးနဲ့လက်တလုံးသူမရဲ့ကျမ်းမာရဲ့အခြေအနေကိုပြည်သက်တွေကိုပြောပြခဲ့တာဖြစ်ပါတယ်ပြည်သက်တွေကလည်းထက်တရအောင်အမြန်ဆုံးကျမ်းမာပြီးပြန်လည်နေကောင်းလာပါစေလို့ဆုတောင်းပေးလိုက်ပါတယ်ဆက်လက်ပြီးတော့သားနဲ့သမီးဟာစိတ်နဲ့စိတ်ထားတည်မတူပေမဲ့တယောက်တစ်မျိုးချစ်ဖို့ကောင်းတဲ့ချက်တွေရှိတဲ့အကြောင်းပြောပြလာတဲ့နတ်မြတ်ဖြူသင်အကြောင်းကိုတင်ဆက်ပေးကြပါမယ်။အစောရောနတ်မြတ်ဖြူသင်ကတော့ဒီနေ့မှချစ်ရတဲ့သားလေးကျန်တဲ့သမီးလေးဂျူရိုရဲ့မတူညီတဲ့ type ကိုပြောပြလာခဲ့ပါတယ်။နေရာလေးဖိုးပြနေတဲ့ကိုကိုညီမလေးကိုချစ်လိုက်အနိုင်ကျင့်လိုက်လို့တဲ့ကိုကိုကြီးလူကြီးတယောက်လိုနားလည်နေထိုင်တတ်တဲ့ကိုကိုအမေကိုတိတက်လွန်တဲ့ကိုကိုအသေးနှစ်တုံးတဲ့ကတတုံးချက်နေကျိုးပါမှွေစိန်လက်တက်လေးနှုတ်ချင်ရလောက်ပါတယ်။control လို့ရခက်တဲ့လောက်ချစ်စရာလဲကောင်းအောင်လုပ်တတ်ပါတယ်ဒီလားကတော့ဂျိုးရဲ့ဘတ်ဒေးမှန်လေးပါဆိုပြီးတော့သမီးလေးရဲ့အကြောင်းကိုအရှင်ဖောက်ခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ဖားခင်ရဲ့နိုင်ရင်မှာ James Bond တီလုံးနဲ့အတုပချခဲ့တဲ့ဒါရိုက်တာညိုမင်းလွင့်အကြောင်းကိုတင်ဆက်ပေးကြပါမယ်မြမရုပ်ရှင်သမိုင်းမှာထူးခြားတဲ့ဖန်တီးမှုတွေကိုအရေးစော့ပြီးရိုက်ကူးနေတဲ့ဒါရိုက်တာတအုပ်ဖြစ်တဲ့ညိုမင်းလွင့်ဟာပြသက်တင်ရဲ့အားပေးမှုကြံတဲ့ဝေဖန်မှုတွေညှာစွာရရှိခဲ့တဲ့ဒါရိုက်တာတအုပ်ဖြစ်ပါတယ်ညိုမင်းလွင့်ရဲ့ဖားခင်ဟာစံညွှန်းရေးဆရာကြီးဥပိုက်ထွေးဖြစ်ပြီးတော့ဖေဖော်ဝါရီ9ရက်မှာကွယ်လွန်သွားခဲ့တာဖြစ်ပါတယ်ညိုမင်းလွင့်ကတော့ကွယ်လွန်သွားခဲ့ပြီဖြစ်တဲ့သူ့ရဲ့ဖားခင်ကြီးအမစကားတိုင်းတသိမ့်တိမ့်ပြုတ်လို့ပေးဖို့ရှိတယ်လို့ပြောပြခဲ့တာဖြစ်ပါတယ်ညိုမင်းလွင့်ကတော့ဖားခင်ကကျွန်တော်ကိုနှစ်ခုမှန်သွားတယ်ရွတ်တော်မှာတန်ဝေကကြပြားတွေပါတယ်ထက်နေနေတဲ့ဘသူမှလည်းဖတ်တာမဟုတ်ဘူးတဲ့အဲ့ရဲ့အစားဘဝဆိုတာသူများအလို့ကြနေပြရတာပြင်းစရာကောင်းပါတယ်လို့ရှိပေတဲ့နောက်တစ်ခုကဖေဖေက James Bond ရဲ့ Biffan No Time to Die ကိုသားဖားနှစ်ယောက်အတူတူထိုင်ခြင်းနဲ့ငါတင်ရင်အတူပါကို James Bond တီလုံးနဲ့ချပေးကွာတဲ့ဟာဖေဖေကလည်းလို့ပြောတော့ဖေဖေကရင်ရင်မမောနဲ့လုံးနေနဲ့လူဆိုတာတင်မျိုးကြီးပဲနေရတာတန်နေပြီတဲ့သူတင်ရင်သား James Bond တီလုံးနဲ့ချပေးတဲ့အဲ့ဒီလိုမှားသွားခဲ့ရင်စိတ်ချပါဖေအဖေနောက်ပြီးပြောခဲ့တဲ့စကားပဲဖြစ်စေတကယ်ပြောခဲ့တဲ့စကားပဲဖြစ်စေဖေဖေပြောခဲ့တဲ့နှစ်ခုလုံးသာလုပ်ပေးပါမယ်ဖေဖေကျဉ်းတ်မှာပါနော်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်ညမင်းလည်းကတော့နောက်ဆုံးကိမှာသူများနဲ့မတူဘဲနဲ့ James Bond တီလုံးနဲ့အာသုဘချပေးဖို့မှတ်သားခဲ့တဲ့ဖားခင်ရဲ့ဆန္ဒကိုဖြည့်ဆည်းပေးဖို့ပြင်ဆင်ခဲ့တာဖြစ်ပါတယ်။ညမင်းလည်းရဲ့ဖားခင်ဥပိုက်ထွေးရဲ့နာယီခင်းစဉ်ကိုတော့ February 17ရက်နေ့ကပြုလုပ်သွားခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ Everyone လေးကိုလွမ်းနေကြတဲ့သူတွေအတွက်နောက်ပိုင်းမှာ Everyone လေးရဲ့တပ်ပုံတွေကိုမျှော်မြင်ကြပါနဲ့လို့ပြောလာတဲ့အင်တင်ချိုဆွေချောင်းကိုတင်ဆက်ပေးကြပါမယ်။အစ်တေချုံစွေကတော့အစရောတယောက်ဖြစ်ပေမဲ့ဗီယိုဇက်ကားတွေရှိုက်ကုန်ခဲ့တာကြောင့်တယောက်ဆောင်တယောက်အပြင်ပြိသက်အပြစ်မှုကိုရရှိခဲ့တာဖြစ်ပါတယ်။အစ်တေချုံစွေကတော့ Everyone လေးမှွေးစင်ကလေးကစင်ကယ်မသားအဖြစ်ရပ်တည်ခဲ့သူဖြစ်ပြီးလက်ရှိမှာတော့သူမဘဝရဲ့အကောင်းဆုံးအချိန်တွေကိုဖျက်ဆီးနေရတာဖြစ်ပါတယ်။နိုင်ငံရေးလှုပ်ရှားမှုကြောင့်ခဏတာထိမ့်သိမ်းခံရမှုတဲ့အစ်တေချုံစွေဟာနောက်ပိုင်းမှာတော့အမှုပညာအလုပ်တွေကိုပါရှင်းနာပြီးတော့ဩစတြေးလျနိုင်ငံမှာနေထိုင်နေတာဖြစ်ပါတယ်။ဒီနေ့မှာတော့အင်တင်ချိုဆွေကသမီးလေးကိုရွမ်းနေကြတဲ့ပြည်သက်တွေအတွက်သမီးလေးရဲ့ဓာတ်ပုံလေးကိုဝေမျှကဓာတ်ပုံကိုအရင်မခံတော့တာဒီပုံတော့မနှဲချော်ပြီးရိုက်ထားရတဲ့ဘီဘီကိုရွမ်းနေသူတွေအတွက်နောက်ပိုင်းသူ့ပုံနဲ့တိတ်မမျောပါနဲ့တော့သူလဲကြောင်းတန်ကိုလဲအလုံးစားရတော့မယ်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။အင်တင်ချိုဆွေကတော့သူမှလည်းဩစတြေးလျမှာအလုံးလုံးနေတယ်လို့သမီးလေးကလည်းကြောင်းတက်ရတော့မှဖြစ်တာမျိုး Everyone လေးကိုရွမ်းနေကြတဲ့သူတွေအတွက်နောက်ပိုင်းမှာ Everyone လေးရဲ့ဓာတ်ပုံလေးကိုမျှော်မြင်ကြပါနဲ့လို့အသိပေးတာခဲ့တာဖြစ်ပါတယ်။
ဆလဘီရောဂျုံကိုလောင်အရှင်တော်ရဲ့မေတ္တာမရှိသေးဘူးဆိုပြီးကွယ်လွန်သွားတဲ့ရောက်ဖပြတို့အကြောင်းပြောပြလာတယ်တိဥဆောင်နေထူနိုင်ကြောင့်ကိုတင်ဆက်ပေးကြပါမယ်တိဥဆောင်နေထူနိုင်ကတော့အပြည့်ပြင်းဆုံးတိဥဆောင်ချက်တွေနဲ့အတူကြာရစကောင်းတွေမှာအပြည့်ပြင်းဆုံးကောင်းဆုံးတိဥဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ဘေတ္တတရာအပြည့်မှုကိုခိုင်မှပြဝရရှိသူဖြစ်ပါတယ် ကိုရကမှာဆိုရင်တော့တိဥဆောင်နေထူနိုင်ကဂျွန်ကိုလောင်အရှင်တော်ရဲ့မေတ္တာမရှိသေးဘူးဆိုပြီးတော့ကွယ်လွန်သွားတဲ့ရောက်ဖဖြစ်သူရဲ့အကြောင်းကိုအခုလိုပြောပြခဲ့ပါတယ်။တိဥဆောင်နေထူနိုင်ကတော့အကူထီတော်ဂျွန်ကိုလောင်အရှင်တော်ရဲ့မေတ္တာဖိုက်တင်တော်ရဲ့မေတ္တာမတွေ့သေးဘူး။သူကကာရိုက်တဲ့အချိန်စတင်ချိန်တည်းနေရာမှာလည်းအရန်တော်တယ်။သူကကျွန်တော်ရဲ့မြင်စရာပဲပြီးတော့ဂျွန်ကိုနဲ့အလု